တိန်လေးရကျော်ချီပြီးမတိကျောင်းဆောင်နေတဲ့အနုပညာရှင်တူကိုတဲ့ပြောလာတဲ့မေထုခေါင်အလုံးမဲမင်္ဂလာပါဘောင်မစ်နောင်ကနေကြိုဆိုလိုက်ပါတယ်မေထုခေါင်ကတော့မိမိုင်းလာတဲ့ခန္ဓာကိုယ်နဲ့အမိုက်စားဇာတ်ကြမ်းတွေကိုရိုက်ကူးခဲ့တဲ့ fighting မင်းသမီးလေးဖြစ်ပါတယ်မင်းသားရင်းနဲ့အတူတူအပြိုင်အကြမ်းတမ်းခံနိုင် fighting ချနိုင်တာတွေကြောင့်ကြံ့ခိုင်တဲ့မင်းသမီးလေးလို့ပြောလို့ရပါတယ်နေထူးနိုင်နေထလင်းစားတဲ့မင်းသားရင်းနဲ့ဗီဒီယိုစကားပေါင်းများစွာကိုလည်းရိုက်ကူးထားခဲ့ပါတယ်တခိတခါကဗီဒီယိုလောကကိုလွှမ်းမိုးနိုင်ခဲ့တဲ့ fighting မင်းသမီးလေးမေထွတ်ခေါင်ကပရိသတ်တော်တော်များများရဲ့အားပေးချစ်ခင်ခြင်းတွေကိုရရှိထားပါတယ်။တရုတ်ဆောင်စီစာနဲ့အိမ်တော်ကြပြီးတဲ့နောက်မှာတော့အနုပညာလောကကနေနားယူခဲ့တာဖြစ်ပြီးမိသားစုနဲ့သာဖြတ်သန်းနေတာပါ။အခုရပိုင်းတမှာတော့မေထွတ်ခေါင်ကတူတူမလေးတွေရဲ့အနုပညာအိမ်မက်ကိုဖြည့်ဆည်းပေးချင်တာကြောင့်အနုပညာလုပ်တဲ့ကိုပြန်လည်လုပ်ကင်နေတာဖြစ်ပါတယ်။စကားပြောရင်ရောသားဖွင့်လင်းပြီးချစ်စရာကောင်းတဲ့မေထွတ်ခေါင်ကအနုပညာလောကကိုပြန်ဝင်လာတဲ့အချိန်မှလည်းပရိသတ်တွေကရင်လုံအားပေးမှုရင်နဲ့အတူကြိုးစောခဲ့ကြပါတယ်။မေထွတ်ခေါင်ကသူမရဲ့ဘဝနဲ့ပတ်သက်ပြီးတော့လည်းဖုံးကွယ်ထားခြင်းမရှိဘဲအကုန်ပြောတတ်တဲ့မင်းသမီးတယောက်ဖြစ်ပါတယ်။ဒီနေ့မှလည်းသူမစီကနေပတ်စံနေအချင်းချင်းချီးသွားခဲ့ပြီးပြန်မဆက်ခဲ့တဲ့အနုပညာရှင်တယောက်ကြောင့်ကိုရင်ဖွင့်ပြောဆိုခဲ့ပါတယ်။အနုပညာလောကတဲ့ကတငယ်ချင်းတယောက်ကပတ်စံအကြီးကျယ်လုံနေလို့ပါဆိုပြီးမေထွတ်ခေါင်စီကထကချီးသွားခဲ့ပါတယ်။မေထွတ်ခေါင်ကလည်းအာနာတက်ပြီးသဘောကောင်းလွန်းလာကြောင်းသူများစီကနေချီပြီးတော့ကိုတငယ်ချင်းဆိုတဲ့စိတ်နဲ့ချီပြီးခဲ့ပါတယ်။၃လလောက်ထိပြန်မဆက်လာခဲ့ပဲကားတက်တန်တိုးချင်လို့ပါဆိုတဲ့တောင်းဆိုချင်တဲ့သူကားကိုခဏပြန်တောင်းသွားခဲ့ပါတယ်။မေထွတ်ခေါင်ကလည်းယုံကြည်တာကြောင့်ကားကိုပြန်ပေးလိုက်တဲ့အချိန်မှာတကယ်မဟုတ်ပဲလိန်ညာပြီးယူသွားခဲ့ပါတယ်။225သိန်းကျော်ကိုပြန်လာမပေးသလိုကားလည်းပြန်လာမပေးတော့ဘဲမသိသလိုနေနေတယ်လို့မေထွတ်ခေါင်ကရင်ဖွင့်သွားခဲ့ပါတယ်။အနုပညာလောကတဲ့ကတငယ်ချင်းဖြစ်သူကဒီလိုချိခဲ့တာဒါပထမဆုံးမဟုတ်ဘဲအရင်ရှေ့တွေတုန်းကလည်း330တခါ300ကျော်ကိုသူမစီကနေတောင်းချိခဲ့ပါတယ်မေထွတ်ခေါင်ကလည်းသူမမှမရှိရင်တော့သူများစီကနေချိယူပေးတတ်တာမို့နောက်ဆုံးမှာတော့ပတ်စံ300ကျော်ကသူမခေါင်ပေါ်ကိုရောက်လာခဲ့ပါတယ်အဲ့ဒီအချိန်တုန်းကမေထွတ်ခေါင်ကသူမတို့ရဲ့ကားကိုရောက်ပြီးအကျွေးတွေကိုပြန်ဆက်ပေးလိုက်ပါတယ်မေထွတ်ခေါင်ကအတိုးတွေကိုမြှောက်ကိုပြီးပတ်စံချိတာမျိုးမဟုတ်ဘဲတငယ်ချင်းဆိုရဲစိတ်နဲ့အချင်းချင်းခက်ခါပတ်စံချိပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းအခုချိန်ထိကိုတငယ်ချင်းဖြစ်သူကမတိကျအောင်စောင့်နေပြီးပတ်စံတွေပြန်မပေးသေးတာကြောင့်တိခတ်မီမဆောင်ပေးနိုင်တဲ့နေကြရင်နမဲတက်ပြီးပြောမယ်ဆိုပြီးလည်းအတိပေးခဲ့ပါတယ်။မေထွတ်ခေါင်ကသူမဘေးနားမှာအဆင်မပြေဘူးလို့ကြားရင်ကိုမနေတက်ပဲကုညင်ချင်တဲ့စိတ်အပြည့်အဝရှိတာဖြစ်ပါတယ်။မေထွတ်ခေါင်ကသူများစီမှာပတ်စံသွားချိလို့ငင်းခံရတဲ့ဝမ်းနည်းမှုမျိုးကိုကိုချင်းစားတဲ့အတွက်သူများလာချိရင်မလုပ်ပေးဘဲကိုမနေနိုင်တာဖြစ်ပါတယ်။သူမရဲ့စေတနာတွေကိုတချို့ကခွင့်ကောင်းယူကြရင်းနဲ့ပြန်မရတဲ့ပတ်စံတွေများသွားခဲ့တာလို့လည်းမေထွတ်ခေါင်ကပြောပြခဲ့ပါတယ်။စည်ရင်သဘောထားကောင်းပြီးပတ်စံတွေချိပေးမိခဲ့တာပါဆိုတော့မေထွတ်ခေါင်ပေါ်ဘရိသတ်ဂျီရိုရဲ့အမြင်ကိုလည်းပြောပြခဲ့ပါအောင်ရှင်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်။